အဲ့အားလုံးဝင်မင်္ဂလာပါဒီအခုလည်းအခုဆိုရင်စောင်းတွင်းလည်းရောက်လာပြီဖြစ်တဲ့ဒရက်ဒီမိမိရဲ့ကင်မရာကိုရေငွေအစုံမပြောင်းအောင်ဘလို့ထိန်းသိမ်းလို့ရတယ်ဆိုတော့နီးလန်းလေးတွေကိုမျှဝေပေးတော့မှာဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်ဒီ silica ကျဲနေပြီးတော့ဒီပိတ်စဖြူလေးထဲမှာဒီကျဲလေးတွေကိုကျွန်တော်ထည့်လိုက်ပါမယ်အိမ်မှာဆိုရင်တော့ကင်မရာတွေကိုဒရိုင်းဘောက်ထဲမှာထားတာတော့အကောင်းဆုံးပဲဖြစ်ပါတယ်အနေတော်တော်လေးရပြီလို့ရှိရင်သူ့ကိုတေချာစူးစူးစီးစီးတေချာလုပ်ပြီးတော့ချစ်လိုက်မယ်ပြီးရရင်တေပင်လေးနဲ့တေချာပတ်ထားလို့လို့ရှိရင်တော့ဒီလိုမျိုးအလွယ်ကူသုံးလို့ရတဲ့ခီးသွားရဲ့အချိန်တွေမှာလည်းအလွယ်ကူသုံးလို့ရတယ်ဒီ silica ကျဲလေးတွေရပါပြီပုံမှန်လို့ရှိရင်တော့ဒီလိုရယ်ဒီမိတ်ထုတ်လေးတွေကိုသုံးလို့ရပါတယ်ဒါပေမဲ့လည်းဒီဟာကဈေးကြီးတာလည်းကြောင့်ဝယ်ရတယ်ခက်တဲ့အတွက် ကိုယ့်ဘာကိုဟိုဟာလွယ်ကူဆုံးလုပ်လို့ရတဲ့နည်းလမ်းလေးဖြစ်ပါတယ်တကယ်လို့ကိုယ်စီမှာဒီလိုပိတ်စအဖြူမရှိဘူးဆိုလို့ရှိရင်လည်းဒီပုံမှန်အဝတ်လေးတွေပေါ့ချောင်းနေတဲ့အဝတ်လေးတွေကိုသုံးပြီးတော့လုပ်လို့ရပါတယ်ဒီမှာပါအခုဆိုရင်တော့ကျွန်တော်ဒီခီးသွားအုပ်အတွက်ပေါ့ဒီလိုမျိုးလေးတွေထည့်ပြီးတော့သွားတယ်ပေါ့များသောအားဖြင့်ဒီလိုဟာလေးပါအားလုံးလည်းအသုံးဝင်မယ်လို့ယုံကြည်ပါတ